Hello, ladies and gentlemen, guys, and girls. My name is Wang Fuguru again from 72Go.org. In the game, we have the relation of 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 the relation ตรงเนี่ยตรงเนี่ยเนี่ยมาตรงเนี่ยนี้ปัญญาเอาตรงมาอ่าแทคนิคก็ตรงมาได้อะยีจีเฉยเนาะเออเราจะสร้างเลยนะมา1 to 1 relationship 1 to 1 relationship มาပါရှိလဲဆိုတော့ကျွန်တော်တို့မှာ post တွေပဲနဲ့ user တွေပဲဟုတ်ပြီ post တွေပဲနဲ့ ID column user ID column title column ကိုကောင်းတန်ကောင်းလာလို့ပါမယ်ယူဇာတွေမှာကျတော့ID column name column age column ပါမယ်ဆိုကြပါဆိုကျွန်တော်ပို့ဆိုတာကဒီ post တွေကို whatsapp က post တွေကိုဖန်တီးတာက user ရဲ့ ID1รู้มาကြည့်လိုက်ရင်ကော်လာနိမ့်နေရာမှာအောင်အောင်လို့တွေ့ရမယ်အဲ့တော့အဲ့ဒီဘက်ဘက်ကပို့မှာရှိတယ်ပထမဆုံးရိုးဖြစ်ရိုးဖြစ်တဲ့ ID1ရှိတဲ့ကောင်ကယူဇာတိပဲမှာဘယ်သူလဲလို့လက်ကြည့်လို့ရတယ်ကြည့်လိုက်ဒီမှာ1ဖြစ်တဲ့ကောင်ကအပေါ်ဆုံးရိုးပဲအဲ့ဒီပေါ်ဆုံးရိုးရဲ့ post ตะคูตัวยีตาดูตะหยอกเพชรสิอ่ะบ่เนี่ยตะหยอกเพชรสิနိုင်နေเนาะအဲ့တော့ post ตะคูตัวยีตาดูตะหยอกเพชรสิတယ်ဆိုတော့ post အခုကဝမ်ရေးသားတို့တယောက်အောင်ဝမ်အဲ့ဒါကြောင့် 1 to 1 relation လို့ခေါ်တာအဲ့တော့ကျွန်တော်ကလက်တွေ့တွားပြီးတော့လုပ်ငန်းတွေမှာအာလုပ်မယ်ဆိုရင်ဒါကျွန်တော်ကအခုသုံးဝမ်မှာ relation သုံးမယ်ဆိုအလုပ်ပေါ်အောင်တုံးပါဘောဟုတ်မလားအခုအလုပ်ကမတုံးမဲနဲ့ raw as ကိုရောစီကွဲကွာတွေကိုတောင်းရင်ဘယ်လိုဖြစ်မလဲအဲ့ဒါဆိုကျွန်တော်က နံပါတ်1ရွေးပို့စ်အိုင်ဒီဝမ်ဆိုတဲ့ပို့စ်အိုင်ဒီမှာဝမ်ရှိတဲ့တန်ဖိုးအားလုံးကိုဆက်လက်လုပ်တိုင်းမယ်ဆက်လက်လုပ်တိုင်းကြောင့်ဒီအားကိုဆက်လက်လုပ်တာဘောဟုတ်မလားပို့စ် ID1 ဆိုတော့အနေအားပေါ့အဲ့ပို့စ်အိုင်ဒီကဒီရိုးတရိုးလုံးရလာမှာအဲ့ပို့စ်အိုင်ဒီဝမ်ဆိုတော့အနေအားပေါ့အဲ့ပို့စ်အိုင်ဒီဝမ်ဆိုတော့အနေအားပေါ့အဲ့ပို့စ်အိုင်ဒီဝမ်ဒီရိုးတရိုးလုံးရလာမှာအဲ့ဒီပို့စ်မှာပါလာတဲ့ဟဲ့ဒီ ဒီပို့စ်ကိုတိုင်တယ်လေးရပြီးကွန်တက်လေးရပြီးဒီပို့စ်ကိုရေးတဲ့လူတီချင်ကျွန်တော်ကအဲ့ဒီပို့စ်မှာပါလာတဲ့ဟဲ့ဒီ user ID ကိုသုံးပြီးတော့အမှာ slot off from user where ID exit to ပထမကျွန်တော်တို့ဆက်လက်လုပ်ရမယ်အဲ့တော့ right one to one relation ကိုလေ့လာဖို့အတွက်ကျွန်တော်တို့မှာတိပဲနှစ်ခုလိုတယ်ဆိုတော့ user တိပဲကိုဖန်တီးပြီး why အရင်သင်ခန်းစာမှာအခုကျွန်တော်တို့ကနောက်ထပ် post တိပဲကိုဖန်တီးမယ်ပြီးရင်ကျွန်တော်က
ဒီဘက်တစ်ချက်ကြည့်ဆိုတော့ကျွန်တော်ရှိူပြန်ဆိုအောင်ပါဘော ID ပါမယ် user ID ပါမယ် title ပါမယ် content ပါမယ်ဒါမှဖြစ်မနေပါမှာပေါ့အဲ့တော့ ID ပါမယ် user ID ပါမယ် table user ID ရဲ့ integer ပဲဖြစ်မယ်ကနန်းတန်ဖို့ပဲเนาะပြီးရင်ကျွန်တော်က user ID ကိုကျော်ပြီးရင်ကျွန်တော်က table ရာကြလို့တက်ပါเนาะပြီးရင်ကျွန်တော်ဒီခုကကြတော့ user ID ရဲ့ ID ရဲ့ title ပေါ့ post title အတွက်ဆိုတော့ကျွန်တော်က225လောက်တန်းမှာကျော်မှာဖြစ်တဲ့ကြောင့် variable character ကိုတိဆောက်နိုင်တယ် string ကိုကျွန်တော်ခေါ်လိုက်မယ်ပြီးရင်သူကျွန်တော်က title လို့ပြလိုက်မယ်ပြီးရင်ကျွန်တော်နောက်ဆုံးတစ်ခုကကြတော့ post ကိုတင်တဲ့ post content ပေါ့ post content စာသားတွေဒါအများကြီးပါမှာဖြစ်တဲ့ကြောင့် text နဲ့ကျွန်တော်တိဆောက်ပြီးရင်ကျွန်တော်က cdnd content လို့နာမည်ပေးဒါဆိုရင်ကျွန်တော်အလုပ်ဖြစ်သွားပြီ။ပါတဲ့ပါဝင်တဲ့ ID ရဲ့ user ID ရဲ့ title ရဲ့ content ရဲ့ပေါ့။ column လေးခုတည်ဆောက်ရတယ်။ဒီက timestamp ကကြာကျွန်တော်အလိုလျောက် create app နဲ့ update app ဆိုတဲ့ column တွေကိုတည်ဆောက်ပေးလိမ့်မယ်။ good အလုပ်ဖြစ်သွားပြီ ID user ID title content အဲ့တော့ကျွန်တော်က migrate လုပ်လို့ရပြီ PHP artisan artisan migrate migrate there we go migrate လုပ်ပြီးသွားပြီဆိုတော့ချက်သွားကြည့်ကြည့်မယ်ကျွန်တော်ကအလုပ်ဝတ် table ဒီ table ကိုကြည့်ကြည့်ဟာမှာပို့ဆိုတယ် table ပေါ်လာပြီသူကကျွန်တော် structure နဲ့ကြည့်မယ်ဆိုရင် ID user ID title content creator update app ဆိုပြီးပြနေလိမ့်မယ် creator app နဲ့ update app က timestamp ကလာတာပါအဲ့တော့ကျွန်တော်က post model ကိုလည်းရသွားပြီဆိုတော့ post ကိုတန်ဖိုးတချို့ထည့်တော့မယ်အဲ့တော့ထည့်မယ်ဆိုတော့ကျွန်တော်လာပြီး raw gd cap ပြီးရင်ကျွန်တော်က post ကို post ကိုတန်ဖိုးထည့်မှာဖြစ်တဲ့အတွက်ကြောင့် po ink cell ဆိုပြီးတော့ query ကိုတည်ဆောက်ပြီးတော့အဲ့ဒီ query ကိုဒါ page ကurl address bar မှာရိုက်ခဲ့တယ်ဆိုရင် hotdi closure function ကိုခေါ်ပြီးတော့ post အတက်ဖန်တီးမယ်အလွယ်ပဲကျွန်တော်လုပ်လိုက်မယ် post post ပြီးရင်ကျွန်တော်က create ဆိုတဲ့ method နဲ့ဒီမှာကျွန်တော်တို့ဟို hit မပြအောင်ဖြစ်နေပါကြောင်းလဲကျွန်တော်အပေါ်မှာအုံပြမယ် post model ရှိတဲ့အနေအထားကိုကြီးညာပြရအောင်ပါနော် post ဆိုပြီးတော့ get ပြီးရင်ကျွန်တော် create ထဲမှာ array associated array ကိုလက်တင်ခံမယ် number 1က post ကိုကျွန်တော် by ထည့်ရအောင် sorry ကျွန်တော်ပြန်ကြည့်လိုက်မယ် ID idea auto increment တို့လို့တက်သွားမှာ user id ရဲ့ title content ရဲ့ကျွန်တော်မဖြစ်မနေထည့်ရမယ် channel နားလောက်လို့ရတယ်အဲ့တော့ user id ဆိုတော့ကျွန်တော်က user underscore id key value ကကျွန်တော် user id 1ပေါ့user id 1ဆိုကျွန်တော် user table မှာလာကြည့်လိုက်မေးဆိုတော့ allocate ရဲ့ root စာတင်မယ် align one why it's just not working oops အဲ့တော့ user table မှာလာကြည့်လိုက် user table မှာလာကြည့်မေးဆိုတို့တွေ့ရမယ်ကြည့်လိုက် wifi cooler နဲ့ fiber cooler အဲ့တော့ wifi cooler ဖန်တီးတဲ့ post ဖြစ်တဲ့ကြောင့်မှ user id ကိုကျွန်တော်က integer 1ပေးမယ်နော် stream ဟုတ်ပြီးရင် comma ခံမယ်နောက်တစ်ခုမဖြစ်မနေထည့်ရမှာ title အဲ့တော့ key မှာ title value မှာကျွန်တော်ဘာ title ထည့်ခြင်းလဲ first first post ပြီးရင်ကျွန်တော် content area မဖြစ်မနေထည့်ရမယ်အဲ့တော့ cdnd content key မှာ value မှာကျတော့ကျွန်တော်က there is the first post of our website လို့ထည့်လိုက်မယ် good အဲ့တော့ဒါဆိုကျွန်တော်ကဖန်တီးပြီးသွားပြီလေနော် post တစ်ခုကိုဖန်တီးပြီးပေါ့အဲ့ဒါဆိုကျွန်တော်က query string မှာ url address ပေါ်မှာဒီ query string ကိုပေးလိုက်တာနဲ့လိုလျောက်ဖန်တီးလိမ့်မယ်ကျွန်တော်တို့တွားကြည့်မယ်ဒီမှာလာပြီး query string ကိုပေးကြည့်မယ်ပြီးရင်ကျွန်တော် enter ခေါ်လိုက်မယ်ဒါဆိုရင်ကျွန်တော် must assignment exception ပေါ်တယ်ဘာကြောင့်လဲကျွန်တော်က array demo တစ်ခုလုံးကိုဟို database ကိုပြုံပြီးပြည့်ထည့်လို့အဲ့တော့ label ကလက်တက်မခံဘူးအဲ့တော့ max assignment exception ပေါ်တာအဲ့တော့အစောကရောကျွန်တော်တို့က user ကရော sorry အစောကရောကျွန်တော်ကဒီအောက်မှာတော့ max assignment မထည့်ခင်ဟို array တစ်ခုလုံး database ကိုထည့်တာမဟုတ်ဘူးလားဟုတ်ပါတယ်ဒါပေမဲ့ဒီမှာကျတော့ကျွန်တော်က free property ကိုပြန်ပြီး override လုပ်ထားတယ် name နဲ့ email နဲ့ password အားလုံးကို max assign လုပ်လို့ရတယ်လို့လုပ်ထားတယ်အခုကျွန်တော် post မှာမလုပ်ထားဘူးအဲ့တော့တွားလုပ်မယ်ကျွန်တော်က max assign လုပ်ချင်တာက user id ရဲ့title ရဲ့ content အဲ့တော့အဲ့သုံးခုလုံးပြုံထည့်ခွင့်ပေးမယ်လို့ကျွန်တော်တွားပြောမယ် post ထဲမှာအဲ့ဒါကိုဘယ်လိုပြောမလဲကျွန်တော်က prod cd ဒီ productive property ဖြစ်တဲ့ $5 fill level ကိုခေါ်ပြီးတော့ကျွန်တော် override လုပ်ပေးမယ် sorry square bracket နဲ့နောက်မှာ semi column ပေးမယ်ပြီးရင် enter ခေါ်မယ်ဘာလို့ဆိုကျွန်တော်ပြုံထည့်ခွင့်ပေးမှာလဲဒါဒီမှာ user id ရဲ့ id ရဲ့ content အဲ့တော့လာပြီးတော့usc ရ user id နောက်ကပြီးရင် comma ခံနောက်တစ်ခုက title ပြီးရင် comma ခံနောက်တစ်ခုကကျွန်တော် cdnd content ဒါဆိုရင်ပြီးရင် comma ခံပြီး save လိုက်ဒါဆိုရင်အားလုံးပြတ်တာမရှိဘူးအဲ့ဒါလေးပဲပြောင်းလိုက်တာ max assignment လက်တင်ခံအောင် enter ခေါ်လိုက်ရင်အားလုံး okay ဝင်ဒီမှာလာပြီးတစ်ချက်ကြည့်ကြည့်လိုက်ကျွန်တော် sorryဒီမှာ post မှာတစ်ချက်ကြည့်ကြည့်လိုက်ရအောင် post ထဲကို first post this is the first post of our website
panty to your idea that are one, and panty to your idea the user idea, one the user idea, one ma, nay, wife fabula, panty hour. Now, okay, and another question of Tabby Tisau may user ID one away, second post could disarm the religion of Pure May, as he see what is second post, contangada, they say the. As he see you on the second post for our website. Not how general and that culture I mean, that's when not a post to cool when one may refresh lobby browser out my refresh lobby. User ID one of a second post group and delighted, I did second post. This is the second post of our website. Okay, yeah, we have to do what user ID two up and the other in the show. Low me, whether or not the HIRD the post net. Sorry, my life is a large GGI for so we don't number user ID 2 for post. Because this is the full post of our website. We are like me now. So the cool job is all I am a digital user ID 1 at this order with your line. To general FIFTA FIP. So your line made my FIFTA FIP. Look your mess. See how maybe you know what. Now we have research I run in line along OK Wabi browser my refresh login user ID 1 of a post go panty so you can make it and I don't know what the post to go tetrim BY tetrim BY job by low mail it on BY if you want to in it insert post pin that's reading a post to you patchy mail okay general matter patchy are post to you raw being GD cat so we are sorry sync code level post the alone call it so he closure to cool call video among post the alone for yahoo to know double by my down and she had a blue for yahoo in a minute prototype usd post is equal to post the video alone for other matter go you may not think you I miss you my can it being a post comma looping part of my post the video alone raw ဒီပြကျွန်တော်တို့ကဒီတန်ဖိုးရင်အများကြီးရပါတယ်เนาะတရူးစီရဲ့ကော်လာနေပါတော့ကြတော့လကောက်တန်ဖိုးရအားလုံးကြီးစံအရေးအနေနဲ့ကျွန်တော်ကြီးစံအော့ဂျက်အနေနဲ့ပေးလိမ့်မယ်အဲ့တော့ကျွန်တော်က4 each တောင်မေးဆိုတော့ဘောပေါက်တယ်နော်တဘောပေါက်တယ်နေတဲ့ကြောင့်ဒီကအရေးအော့ဂျက်အဘလိုလဲမာတီဒိုင်မန်ရှင်နဲ့အရေးတွေမှာကျွန်တော်အရေးပြန်ခွဲထုတ်တဲ့အတိုင်းပဲနော်ဒီကောင်မာတီဒိုင်မန်ရှင်နဲ့အရေးပို့အက်စ်ပါတယ်ကောအဲ့အရေးကိုခွဲထုတ်ပြီးလူပင်ပန်းအကြောင်းကအရေးအသေးလေးတစ်ခုစီရမယ်အဲ့အရေးအသေးလေးတစ်ခုစီတွေမှာကျွန်တော်တို့ကကီးနဲ့ဗာလူပါတဲ့အဆိုစီတီအရေးတွေဖြစ်တဲ့အတွက်ကြ
first ball, second ball, third ball, fourth ball, fifth ball ဆိုပြလိုက်မယ် first ball ပြီးရင်ကျွန်တော်တို့မှာလာရဲ့အကူဒေါ်သာအဲ့ဒီ ball ဆီမှာ C1D ရဲ့ဒီ content ကိုလည်းရခြင်းတယ်လို့ကျွန်တော်တို့ချက်ပြောလိုက်မယ်ပြီးရင်ဒီမှာ line break line break မခံမဲနဲ့ horizontal line တဲ့တားထည့်လိုက်မယ် HR get ရပြီနော်အဲ့တော့ကျွန်တော်မှာ refresh လုပ်လိုက်ရင် post တစ်ခုစီရဲ့ content မှာပေါ်လာပြီနော်ဒီကောင်ကတိုင်တယ်ဒီကောင်က content ဒီကောင်ကတိုင်တယ်ဒီကောင်က content အဲ့တော့ post တွေအားလုံးထုတ်တာတော့ကျွန်တော်လွယ်သွားပြီကျွန်တော် post တွေအားလုံးဖုံနေမဟုတ်ဘဲနဲ့ ID တစ်ခုစီနဲ့ post တွေကိုလည်းထုတ်လို့ရအောင်ဖန်တီးနေတာဒါဆိုကျွန်တော်က route တစ်ခုထပ်တည်ဆောက်အောင် RUD route GD get ဆိုပြီးတော့ post or post လကောင် post ရဲ့ ID နဲ့ single post ကိုပြခိုင်းတာပေါ့အဲ့တော့ ID နဲ့ပြင်မယ်ပြီးရင်ကျွန်တော်က show ဆိုပြီးပြခိုင်းနိုင်မယ်အဲ့လို query မှာအတိုင်းပြခိုင်းခဲ့တဲ့ကျွန်တော်က function ကိုခေါ်မယ် query ကနေရလာတဲ့ ID ကိုလမ်းဖန်ထားမယ်ပြီးရင်ကျွန်တော်ကပြီးရင်ကျွန်တော်ဒီထဲမှာတန်ဖိုးကိုအပြည့်တုံးမယ်ဘယ်လိုအပြည့်ထုတ်နိုင်မလဲလွယ်လွယ်လေးပါပဲ post ဒီတစ်ခေါက်ကအများကြီးမရတော့ ID တစ်ခုစားပဲဆိုတော့ array associate array တစ်ခုပဲရမှာလေနော်အဲ့မှာကျွန်တော်က post post ဘယ်လိုရှာရှာရလဲကျွန်တော် file နဲ့ရှာလိုက်မယ်ရှာပြီးတော့ကျွန်တော်ဝဲရူပါကိုတုံးပြီးလဲရှာလို့ရတယ်လို့ပြောနေတယ်မှာပြီးတော့ echo ဆိုပြီးတော့ post ရဲ့ name ကို title sorry title ကိုအပြည့်ထုတ်လိုက်မယ်ဒီမှာလာပြီးကျွန်တော်ကဒီ
post to post ဒါပေမဲ့၎င်း post ရဲ့ ID 1ကိုပဲယူမယ်အဲ့ဒါကို show ပါလို့ပြောလိုက်ရဲ first post ရတာမယ် ID 1ရှိတဲ့ post ကဒီကောင်လေနော် ID 1မရှိတဲ့ post က first post ခုကျွန်တော် ID 5ရှိတဲ့ကောင်တွေရှာကြည့်လိုက်တာဆိုရင်ကျွန်တော်တို့ fifth post ကိုပြေးလိုက်မယ် title ရအဲ့တော့ ID မှာ5လို့ကျွန်တော်ပြောင်းလိုက်မယ်ပြီးရင် enter check ခေါ်လိုက်ရင် fifth post ကိုပြလိုက်မယ်ကြွအဲ့ဒါဆိုကျွန်တော်က ID တစ်ခုချင်းနေတဲ့ post တွေကိုအပြည့်ထုတ်တက်ပြီးမိတ်ဆွေကကျွန်တော်ကအခုကဥပမာဖြစ်တဲ့အတွက်ကြောင့်အကုန်မပြရမိတ်ဆွေကကြိုက်တာထုတ်လို့ရတယ် content လည်းထုတ်လို့ရတယ်အားလုံးတွဲပြီးလည်းထုတ်လို့ရတယ်တစ်ခုစီလည်းထုတ်လို့ရတယ်ပြန်တာမရှိဘူးနော် this is the fifth post of our website ကြွချောအဲ့တော့နောက်တစ်ခုကကျွန်တော်က show post with rider တဲ့ဒီကောကျွန်တော်အာရုံနောက်ဝိုင်းဒီကောကျတော့ကျွန်တော်ကpost ကိုပြမှာမှန်တယ် post table ကဒီ post model က post table နဲ့ပတ်သက်ပြီးအလုပ်လုပ်တာအဲ့တော့ post table တကူတော့သူကလွှမ်းခြုံထိန်းချုပ်နိုင်တယ်ဒါပေမဲ့အခုကကျွန်တော်တို့က user table ကိုပါလှမ်းပြီးထိန်းချုပ်နေတာဒီမှာကျွန်တော်ပြန်တာတက်တယ်အဲ့တော့ဟိုမှာ post တစ်ခုကိုကျွန်တော်ရပြီပေါ့ဆိုကြပါစို့ဒီပထမအဆုံး post array ဖြစ်တဲ့ ID 1ရှိတဲ့ post ကိုရပြီပေါ့သူက first post လीเนาะသူမှာကျွန်တော် post ရဲ့ content ပါမယ်ပြန်ကြတော့အဲ့ post ကိုဘယ်သူရေးလဲဆိုရေးတဲ့လူကပမာရှာအောင်ကျွန်တော်ဟဲ့ရဲ့ user table ထဲမှာရှာအောင်ပါတယ်เนาะ user table မှာ wifi ကိုလာတော့ပါဘူး fiber ကိုလာတော့ကိုရှာအောင်ဒါပေမဲ့အဲ့ဒါကိုဘယ်ဖို့ multi ပြီးရှာအောင်ဟဲ့ဒီ user id ပေါ် multi ပြီးတော့ကျွန်တော်တို့ကရှာလို့ရတယ်ဒါတော့ကျွန်တော်ကခက်ခက်ခဲခဲမရှာဘဲနဲ့allocate function တကူသုံးပြီးရှာမယ်ဟုတ်ပြီအဲ့တော့ကျွန်တော်က post ပေါ်ရပြီ post ကလည်းဘယ်သူကိုရှာချင်တော့ user ကိုရှာချင်တာဒီတော့ကျွန်တော် post table ကိုသွားရှာချင်တဲ့ user ကိုကျွန်တော်လှမ်းခေါ်မယ် public functionUSC ရ user ဆိုပြီးတော့ကျွန်တော်က ID war return dix ဒီ galaxy မှာဘာလို့ပြီးမလဲကျွန်တော်ကsorry ကျွန်တော်ဘာတော့နှိမ့်မလဲ dix ဒီမှာမှကျွန်တော်က belong belong to ဆိုပြီးတော့တရားက belong ပိုင်ဆိုင်ပါတယ်ဆိုဘယ်သူကပိုင်ဆိုင်တာလဲဆိုတော့ဟဲ့ဒီ app ထဲကကျွန်တော်ရဲ့ user model ကပိုင်ဆိုင်တယ်လို့ကြီးညာပြီးလိုက်ပေါ့ဗျာနော်အဲ့လိုလေးချိန်ညာပြီးရတယ်ကျွန်တော်တို့ကဟဲ့ user ကိုလမ်းခေါ်လို့ရပြီ။ဘယ်ကနေလဲ။ဒီကနေလမ်းခေါ်မှာကျွန်တော်တို့။အဲ့တော့မှကျွန်တော် library တစ်ခုခံလိုက်မယ်။ပြီးရင်လမ်းခေါ်လိုက်မယ်။လမ်းခေါ်တော့ကျတော့ကျွန်တော်ဘာလုပ်မလဲ။ဒီ post ရဲ့မှာဘာလို့ခေါ်နေမလဲ။ users user ဆိုကျွန်တော် magic method ရှိရဲ Laravel မှာ magic method ကအလိုလျောက်ကျွန်တော်တို့ဟဲ့ဒီ method ကို property အနေနဲ့ခေါ်ဝင်ပေးလိမ့်မယ်။အဲ့ user ကိုပဲကျွန်တော်အဖြေထုတ်ကြည့်မယ်။အဖြေထုတ်ကြည့်ရင်ကျွန်တော်တို့မှလာပြီးတော့ dd command နဲ့ post တဲ့က user ပဲဖြည့်ထုတ်ပြရမယ်ဆိုရင်ဘာရမလဲဆိုကြည့်တာအဲ့တော့ကျွန်တော်လာပြီးတော့ဒီမှာ hurry reset ချလိုက်မယ်ဒါဆိုရင် hurry array ပါရလာတယ် array မှာကြည့်လိုက်ရင် user ကပါလေ id 1 log wifi ကိုလော wifi ကိုလော @gmail.com ဒီမှာ hash password ပြရပြီ good အဲ့တော့ကျွန်တော်ကအားလုံးကိုဖြည့်ထုတ်ချင်တာဆိုတော့ user တစ်ယောက်မှာကျွန်တော်က data အမျိုးမျိုးရှိတဲ့အတွက်ကြောင့်သူ့ရဲ့ data တွေရဲ့ကျွန်တော်စိုက်တဲ့ဟာကိုဖြည့်ထုတ်လို့ရတယ်ဥပမာကျွန်တော်ပြပေးမယ် dollar sign ECH or echo ဆိုပြီး dollar sign post ရဲ့ user ကိုပဲအဖြည့်ထုတ်မယ်လို့ကျွန်တော်ပြောလိုက်မယ်ဒါဆိုမိတ်ဆွေတို့က array တစ်ခုရလိုက်မယ်အဲ့ဒီ array မှာ key id key ရဲ့ value ရဲ့ key ရ name value က wifi ကိုလား key ရဲ့ email value က wifi ကိုလား @gmail.com ဖြစ်လိမ့်မယ်အဲ့တော့ကျွန်တော်ကနာမည်ကိုထုတ်ချင်တယ်ဆိုနေမ်ဆိုတဲ့ key ကိုခေါ်လိုက်ရတယ်မြန်ဒီလိုလာပြီးတော့ name လို့ခေါ်လိုက်ဒါဆိုရင်စီမယ်ဒီမှာလာ refresh ချရင် wifi ကိုလာရပြပေးမယ်တကယ်ကျွန်တော် name ကိုမခေါ်ဘဲနဲ့သူ့ရဲ့ email ကိုခေါ်ခဲ့ရင် email line ဝါလို့ email ဆိုရင်လည်းဒီမှာလာပြီးတော့ wifi ကိုလာ @gmail.com ပြပေးလိမ့်မယ်ဒါကိုကျွန်တော် one to one relation လို့ခေါ်တာကျွန်တော်တို့ post မှာအလုပ်လုပ်နေတုန်းမှာပဲ user model ကိုလမ်းတုံးနေတယ် user table ကိုလမ်းတုံးနေတယ်ဒါဆိုရင် hey post model မှာ user function ကိုချိန်ညာပေးပြီးတော့ belong to မှာ app user လို့ချိန်ညာလိုက်တာ ਨੇ အလိုလျောက်ကျွန်တော်ကကြိုက်တဲ့တန်ဖိုးကို user table ထဲကနေ post object ကတစ်ဆင့်လမ်းထုတ်လို့ရပါပြီနားလည်အောင်ကြိုးစားပါဒီမှာ user function ကျွန်တော်တို့ design တယ် user မှာကျွန်တော် as ထည့်ကြည့်အောင် as ထည့်တယ်ဒီဘက်ကလည်းပြန်ခေါ်ရင် as ထည့်ပြီးခေါ်မယ်ပြီးရင်ကျွန်တော် save ပြီးတော့ refresh လုပ်လိုက်ရင်အားလုံးပြတ်သွားတွေ့ရလိမ့်မယ် as မထည့်ပါနဲ့ပြဿနာရှိတယ် good အဲ့တော့ဒါကိုကျွန်တော် one to one relation ကိုပြောရအောင်เนาะကျွန်တော်အခုလုပ်နေတာ post model မှာအလုပ်လုပ်တာ post model အလုပ်လုပ်နိုင်တာ post table မှာပဲအလုပ်လုပ်နိုင်တယ်ဒါပေမဲ့ကျွန်တော်ခေါ်ချင်တာ post table ရလူမဟုတ်ဘူးဘယ်ရလူကိုလဲ post table ရဒီမှာလူမှမရှိတဲ့နာမည်ကျွန်တော်က user တွေကလူနာမည်ကိုလမ်းခေါ်ချင်တာအဲ့ဒါဆိုကျွန်တော်က post table မှာ user function ကြီးတိုင်းတဲ့နာမည် bb function တစ်ခုကြီးညာဒါပေမဲ့ belong to မှာကြတော့ app user လို့တစ်ချက်ပြီးလဲဒါဆိုရင်ကျွန်တော်အားလုံးအလုပ်ဖြစ်သွားပြီမှလာပြီးတော့အဲ့ရအဲ့ user ကိုလမ်းခေါ်လိုက်တဲ့အလူလျောက်တူကဟဲ့ဒီကောင်က return ပေးမှာပါလေ user table ထဲကတန်ဖိုးအားလုံးကိုကျွန်တော်တို့ ID ရှိတဲ့တန်ဖိုးအားလုံးကို ID ဆိုလောလောဆယ် ID ကပါလာအောင်ဟဲ့ ID လာတယ်ဟဲ့ ID ကြီးလာရင်ကျွန်တော်ဘယ်လောက်လဲ
file နေနော် identify ရှိရဲ့ကောင်းမွေးမှာတစ်ချက်ကြည့်မယ်ဆိုရင် user 1နေနော်အဲ့တော့ user 1ဆိုတော့လူရောက်2လို့ select မှတ်လာပြီးတော့ကျွန်တော်တို့ user id 1နဲ့ပတ်သက်တဲ့ data အားလုံးပေးတယ် okay user id 1ဆိုတာနဲ့ပတ်သက်တဲ့ data အားလုံးကဘာကိုပြောရလဲခဏကိုပြောရလဲကျွန်တော်ကနော် theory object တစ်ခုလုံးပေးတော့ပြောတာ good အဲ့ဒါမှာကျွန်တော်ကစိတ်ကြိုက် clarify လုပ်ခြင်းနဲ့ဒီ most specify လုပ်ခြင်းနဲ့ဆိုရင်လည်းကျွန်တော်လမ်းပြီးတော့ name space အဖြေထုတ်မလို့တတ်မှတ်လို့ရတယ် okay အဲ့တော့ဒါ one to one relation ကိုသင်ကြားပြီးတာပါနောက်တင်ကန်းလာမှာကျွန်တော်ကတင်ကန်းလာအတစ်ဆက်မယ်နောက်တင်ကန်းလာကြရင်ကျွန်တော်က camel hash money relation ကိုသွားမယ်ကျေးဇူးများဒီမှာ wifi ကိုလာပါ sanity.org ပါ